Hello BB Family မိသားစုတွေအားလုံးပဲမင်္ဂလာနေ့လည်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့ October 6 ရက်နေ့ရဲ့နေ့လည်ခင်သတင်းတွေကိုကျွန်တော်တင်ဆက်ပေးပါတော့မယ်ခင်ဗျာဟုတ်ကဲ့ပထမအဦးဆုံးကျွန်တော်တို့လိုဟီတိုရှင်သတင်းသုံးဖို့နဲ့စလိုက်မယ်နော် KIA တပ်ကတဲ့ပန်ဝါမြို့သွားလမ်းပေါ်မှာရှိတဲ့စစ်ကောင်စီရဲ့စစ်စခန်းတွေကိုထပ်မံသိမ်းပိုက်လိုက်တဲ့ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်ကတော့ ငဇွန်မြို့နယ်မိနေကုံရဲစခန်းကိုဒရုန်းဖြင့်ဘုံကျဲတိုက်ခိုက်မှုစစ်သားများထိခိုက်ဒေဆုံးမှုတွေရှိသွားတယ်လို့သတင်းကြတာဖြစ်ပါတယ်နော်အဲဒီမှာဆိုရင်ငဇွန်မြို့နယ်မိနေကုံရဲစခန်ကို PDF ပူးပေါင်းတပ်ဖွဲ့များကဒရုန်းဖြင့်ဘုံသီးစံငါးလုံးခန့်လက်နက်ကြီးဖြင့်ငါးလုံးခန့်ဘုံကျဲပစ်ခတ်တိုက်ခဲ့ရာစစ်သား၃ဦးထဏ်ရရှိပြီးထိခိုက်ဒေဆုံးမှုများရှိကမီးတကြိမ်တွေကြတယ်လို့သတင်းတိကျရရှိထားတယ်လို့ဒီခေတ်သစ်မှာဖော်ပြထားပါတယ်နော် နောက်ထပ်သတင်းတစ်ပုဒ်ကတော့ရန်ကုန်လေးစိတ်မှာတဲ့နိုင်ငံကူးလက်မှတ်PV အနိုင်ငံလုံနိုင်ငံကူးလက်မှတ် PJP ပြည်ပထွက်ခွာသူများအားလုံးကိုတဲ့အလွန်တင်းကျပ်စွာစစ်ဆေးနေပြီးလေးစိတ်မှလက်ပြန်ခိုင်းခံရသူအရေးအတွက်ဒီအရမ်းများနေတယ်လို့ကြည်သိရပါတယ်နော်အဲ့တော့ဒီစစ်ကောင်စီရဲ့စစ်မှုထမ်းဥပဒေထဲမှာထည့်ထားတဲ့အသက်အရွယ်တွေအထက်မှာကျုံးဝင်တဲ့လူတွေအားလုံးကပေါ့နော်အခုချိန်မှာနိုင်
ိတ်တရဖူအနေခံမှာရဲချင်းချင်းတောက်စားမှုရဲ့စကားများရန်ဖြစ်ရာမှာပြစ်ခတ်မှုဖြစ်ပွားခဲ့ပြီးရဲအုပ်တူအပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါတယ်။စက်တင်ဘာလ30ရက်နေ့မှာတာယာဝရီမြို့ဆီယာဆန်မြို့တည်လာဝကရုံပေးမှာရှိတဲ့စိန်တရဖူအနေခံမှာရဲနှစ်ဦးရန်ဖြစ်စကားများရာမှာပြစ်ခတ်မှုဖြစ်ပွားခဲ့ပြီးပြစ်ခတ်မှုအတွင်းစံရွေးရဲစခန်းမှာရဲအုပ်တူကြည်ထိမှန်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါတယ်။ကြည်ထိမှန်ဒဏ်ရာကပြင်းထန်လာကြောင်းရန်ကုန်စေယုံကြီးကိုပို့ဆောင်ခဲ့ပြီးလက်ရှိအချိန်ထိစေကူတမှုခံယူလျက်ရှိကြောင်းသိရှိရပါတယ်။စိန်တရဖူအနေခံဟာစစ်တပ်သတင်းပေးဖြစ်သူနန္ဒအောင်ခိုင်ရှေ့ရပါတဲ့လုပ်ငန်းတစ်ခုဖြစ်တယ်လို့သိရှိရပါတယ်ရှင်။ကဲနော်ဦးရဲကြီးတွေကနော်ပြီးသူကူညီပေးရစီမဟုတ်ဘူးနော်။မနှိတ်ခမ်းမှာသွားပြီးမှရန်ဖြစ်နေကြတယ်။ချင်းချင်းဖြစ်တော့ဖြစ်ပါစီနော်။ဟုတ်ပြီကျွန်တော်တို့ကြည့်ရမှာတော့ပောက်ကရုံးရဲ့ဗီဒီယိုဖြစ်ပါတယ်နော်။ကျွန်တော်ပောက်ကရုံးဗီဒီယိုပတင်ဆက်လဲတော်တော်ကြာပြီ။ဒီတစ်ခေါက်မှာတော့ဗောနော်။ဒီဘူးတလင်ဖြစ်စင်မှာဒီစစ်ကောင်စီနဲ့ဒီပြူစော်ဒီရောက်တရာတော့ပါတယ်စစ်ကြောင်းကစစ်စစ်ညံ့ချိန်မုန်းခံလာရတာတော်တော်လေးကိုဗောနော်။သူတို့ဘက်ကရင်နာနေတာဖြစ်ပါတယ်နော်။အဲ့တော့ဘာတွေပြောထားလဲတစ်ချက်တော့သွားကြည့်လာအောင်နော်။အဲ့တော့သခိုင်းမှာသခိုင်းအဲ့ရဲ့ရင်ရဲ့ဒီမှာလဲဦးစင်းတို့သခိုင်းထဲမှာဖြစ်သွားတယ်လူဦးစင်းတို့လူမြောင်များစွာသေသွားတဲ့လူတွေလည်းအများကြီးရှိတယ်ဒါရင်နဲ့ပတ်တယ်အများကြီးအများကြီးတာဦးစင်းတို့ကတိတယ်ဒါရင်နဲ့တိတဲ့တော့လည်းဦးစင်းတို့ကကြိုပြီးမှပြောခဲ့တယ်ဒီသခိုင်းနဲ့ပတ်ဝန်းကျင်နီးနီးလေးကိုစစ်ကူလို့ရတဲ့အရာတွေလေရင်ပစ်ကူပေးတဲ့အရာတွေလုံးဝမပေးခဲ့ဘူးနော်ရောက်ကိုကျော်စိုးတို့ဒကာနောင်တော်လေးတို့ဒကာကျော်မျိုးမင်းတို့ဒါဒီပုံမှန်လည်းကဒကာသောဘိုးလေးတို့ဦးစင်းတို့ကြိုပြီးပြောခဲ့တဲ့အရာတွေအများကြီးပဲရှင်းရှင်းပြောရင်ဦးစင်းတို့ခေါင်းမာတဲ့အဖွဲမဟုတ်ဘူးဗျဘုံမနေရမို့အမှန်တရားကိုမသိမသားလေးမှားနော်တိတိတံမှားမို့ချားကြတယ်အခွဲအတုံးမကြတဲ့အရာတွေကိုအတုံးကြအောင်ဦးစင်းတို့ကပြောတဲ့အခွဲပြောတာဟုတ်တယ်နော်ငါကျော်ဆုံးတို့နော်တော်လေးတို့ကငါကျော်မျိုးမင်းတို့ထိမ့်ပြောတော့ဗျာသူတို့ကတော့ဒီပြောရရင်တော့ဒါကလာဝန်ထမ်းနေလို့ထင်တာပဲဗျာဒါဒါနော်ဒါတော့ဘာဒီဆိုင်လေးရှင်းရှင်းမို့ဦးစင်းတို့ကတော့လာကသားလည်းမဟုတ်တယ်လို့ဦးစင်းတို့ကတော့ဒါပုံမှန်လင်းပြောရလို့ရှင်တော့ပြူတွေဇီးရစကားတွေကိုဖောက်တယ်ချတာတမတော်မိသားစုတွေဖြစ်ပြနေတဲ့အရာတွေကိုအောက်မှာဖြစ်တဲ့တမတော်ချိမှန်တို့လူတွေရဲ့စကားတွေကိုဦးစင်းတို့ကတမတော်နိုင်ငံတော်အကြီးအကဲတွေကာချုပ်တွေဒူးချုပ်တွေဒီပြည်ရေးတွေတိုင်းမှုတွေတည်အောင်ဦးစင်းတို့ကချပြတာတန်တယ်မှုတွေဒီတက်ဘောကိုချုပ်အစ်စ်လုံးပိုင်မှုရှိတဲ့လူတွေကိုတည်အောင်ချပြတာအော်ကိုအလုံးတရာကျွန်တော်တို့တလုံးလောက်ကလေးမှကြည့်မိတိုင်းကိုကိုပြောရသူနတ်ပြီဆိုတဲ့အတွေးပေါ်လေဥစဉ်ရဲ့တပည့်တွေရှိတယ်နော်အဖာကောမှလည်းဥစဉ်တပည့်တွေပြိမိခံခဲ့ဘူးလေမတရားတကြောမှလည်းဥစဉ်တို့ပြိမိခံဘူးလေဒီ1 2 1ကြီးနဲ့ပေါ့နော်အဲဥစဉ်တပည့်တွေပြောလိုက်တယ်ဟောင်းလည်းဆင်းမြေပြမရောက်တာလို့တဖက်ကခေါင်းဆောင်ကလဲနဲ့ချဆိုရင်မချနဲ့တော့လို့အဲ့ခေါင်းဆောင်ကိုပြီးတော့လုတ်တယ်လုတ်တယ်ဆိုတာလုတ်ပလိုက်လို့ကုံတိတ်ခါရှိရှိပဲသေးလို့ကုံတိတ်ခါရှိရှိပဲချားလို့မင်းတို့တွေပေါက်ကတော့တပည့်တွေလို့ပြောပြီးရှင်းအပိတ်ခံထွက်လာတာသွင်းမြောက်လာတာအများကြီးရှိတယ်။လက်နဲ့ဘုဒ္ဓလင်ရစသားရဲ့ထက်ဒီပြည်သူတွေလက်နဲ့အဲ့လောက်ထိဥစဉ်တို့လက်နဲ့ဒီမကောင်းဘူး။နော်ဥစဉ်လက်နဲ့အဲ့လောက်မကောင်းဘူး။ဟာလို့မရဘူး။ကဲနော်လိမ့်မရလဲမြေလိမ့်စားပါတမလို့ဓာရီကို80သွားမဲ့သူတွေရောဂုံတိတ်ခါရှိရှိတည်မလားလက်နဲ့ချပြီးမှအခုလို့တမိုင်း
ပေးတမိုင်းမှာသေးသွားတာတမိုင်းမှာသေးသွားတာခေါင်းဆောင်မကောင်းတမိုင်းမရှိတမိုင်းရှိ ਉ မရှိတာအကုန်သေးတယ်လက်ထက်မှာတနက်ပါတယ်ကြီးပါတယ်ကြီးနှစ်တောင်းပါနှစ်တောင်းပါတဲ့အချိန်တိုက်ချရမယ်နော်ချရမယ်ပြီးတော့အတွေ့ပြဲဒီအားကြီးရဲ့ဒီလက်နဲ့ဒီပါလက်နဲ့ချရရနော်ခေါင်းဆောင်တော့အတိခေါင်းအဲ့မှာခမခေါင်းဆောင်သေးခြင်းမသေးမှာခေါင်းဆောင်သေးခြင်းမဒီမှာနော်အဲ့တော့အများကြီးရှိတော့စကိုင်းအတိုင်းမျိုးကြီးခင်ဗျာနော်ဒီရင်မပင်နာနဂါအုပ်ချုပ်တဲ့နေရာမှာလဲဒီပြည်သူစေရွာတေရွာပဲရှိတာနော်ပြည်သူစေရွာတေရွာရှိတယ်အဲ့ပြည်သူစေရွာတေရွာဘူကြီးဆိုတဲ့ဟာကလည်းအသုံးမကျဘူးနော်ခင်ဗျားတို့ကြုတ်ပြောပြတာနာမည်တော့မပြောသေးဘူးရင်မပင်နာမှာပြည်သူစေရွာတေရွာပဲရှိတယ်အဲ့ဒီရွာမှာရှိတဲ့ဘူကြီးဆိုတဲ့ကောင်ကအမြဲတမ်းဖဲရိုက်နေတယ်ဟွနော်ဦးစင်းမအတန်ဖန်ရောဒေတာရောအပြည့်စုံပို့ထားတာနော်အဲ့နာဘူကြီးဆိုတာလဲဟုတ်လားကိုပြည်သူစေတဲ့အဆင်မပြေဘူးခစီဘုံအဲ့နာမလေးမပြောတော့ပါဘူးဒါတော့နော်မပြောတော့ပါဘူးခင်ဗျလုံးတင်လုံးတဲ့ခါကြီးလုတ်ဖို့ပါပြောပြောပြတာပါနော်ဒဲဦးစင်းတို့ထတ်တူပဲကိုတံမတော်သားတွေကိုပါတာသားတွေသူ့ပြည်သူစစ်တွေခံလိုက်ရတယ်ဆိုလို့ရှိရင်ဟုတ်ပြီအဲ့တော့တည်တဲ့သူကလည်းတည်သွားပြီနော်တည်တဲ့သူကလည်းတည်သွားပြီရဲရဲဆက်ဆက်လဲခင်ဗျတို့တတ်ခံလိုက်ရတယ်ဗျာတည်တဲ့သူကလည်းတည်သွားပြီအဲ့တော့ဦးစင်းအဲ့ဒါကြီးဖားလိုက်တော့တည်တဲ့သူလည်းတည်ခံရတော့လည်းခံသွားပြီနောက်တစ်ခုပူဆိုးတာကခင်ဗျာဘာလို့မလဲဘုဒ္ဓလေးဟင်းနေရလောက်ကဟာနေပြီးသွားပြီလားဟောတော့ဟောတဲ့ဘုဒ္ဓလေးမှာဘုံနေကျတယ်ဘုံနေချတယ်ဟုတ်လားခင်ဗျာစကိုင်းတိုင်းထဲမှာ PDF ဘယ်နေရာရှိတယ် PDF တွေဘယ်ဝင် PDF ရှိတဲ့နေရာအကောလို့ခင်ဗျာပြည်သူစစ်တရားတည်င်းဖို့လို့ပြည်သူတွေကလည်းချပြနေရတယ်အများကြီးပဲခင်ဗျာတို့ဘာလို့နေရလဲဘာလို့နေရလဲဘာလို့မပါအဲ့ဘာအတို့လို့ဟင်အဲ့ဒီခုဘုဒ္ဓလင်မှာသေသွားရဲ့အထက်မှာအများကြီးရဲ့40ကျော်ရဲဆက်ဆက်ရှစ်40ကျော်မကဟိုဘက်မှာတရားရဲ့မိပြီးမှအရှင်မိသားကြီးလည်းသေသွားပြီအရှင်ဖန်းခံရလူလည်းသေသွားပြီတတ်ခံလိုက်ရပြီကဲအဲ့ဒါကတိုင်းဘာလို့မှလဲဒီတိုင်းမှာလုံးပိုင်ခွင့်ရှိတယ်ဆိုခင်ဗျားတို့ဘာလို့မှလဲဘာလို့မှလဲဟင်ဘာလို့မှလဲသေရတော့သေသွားပြီဒီတိုင်းပဲဟုတ်လားဒီတိုင်းပဲလားသေစင်းဒါနဲ့ဦးစင်းတို့ကတော့ညံ့တယ်လို့ပဲတုံးတိုက်တယ်။ဒီလောက်လူအများကြီးလက်နဲ့ချဆိုရင်ချရမလား။ဟမ်နော်ပေါက်ကရုံးပြောတဲ့ပုံစံကလက်နဲ့ချလို့ပဲသူတို့လူမျိုးတည်သွားတယ်လို့ပြောတာနော်။လက်နဲ့ချတာမဟုတ်ဘူးနော်။စစ်တိုက်ရင်လည်းတည်သွားတယ်နော်။ဟိုကသူတို့ကပဲအရှုံးပေးတာလူလို့ပါလို့နဲ့နော်။အဲ့လိုဒါရုပ်ကဒီဗန်မွေးမှာဗန်မွေးတဝိုက်မှာကြားတဲ့ဒီဝါမှုရဲ့ဤစနစ်ကိုတော့ခင်ဗျားတို့ရှင်းရှင်းလေးကိုစေကြောင်းဆိုတော့ဘယ်ရတာမှမထားဘူးတရားခုတော့တရင်မပြီးတော့အေးဆေးဆေးအောင်မြင်နေတာလေဟုတ်လားဆိုတော့ဘယ်ရတာမှမထားဘူးကဲဆိုတော့အရင်ပစ္စည်းလဲမပြောက်အတူတချောင်းမပြောက်စေရဘူးဘာမှဆုံးရှုံးမှုမရှိစေရဘူးယုံကြည်မရှိဘူးအရင်တချို့အရင်သားတွေကိုမကောင်းတဲ့ယုံကြည်မရှိတာအေးကြမ်းရင်ပြန်လာအေးဆေးဆေးနေဟုတ်လားဒါလေးကိုဦးစင်းတော့ပြောကြခြင်းဖြစ်ပါလေနော်ဒါကြောင့်ဘုဒ္ဓလင်းမှာဖြစ်သွားတဲ့ยาတော့ဖြစ်သွားပြီစကိုင်းတိုင်းတိုင်းမှုကြီးနောက်ထပ်ဒီလိုဒီလိုတွေမကြုံဟောအောင်ခင်ဗျလှုပ်တင်လိုက်ပါလေလှုပ်ပါအောက်ကခင်ဗျဂျီဝန်းနေဘာဝန်းနေပြောတဲ့စကားရခင်ဗျလက်ယုံမနေနဲ့เนาะယုံမနေနဲ့အဲ့ပြောလို့ပေါ့မြုံနေလေခင်ဗျပြန်ကြည့်ဦးเนาะလိုအပ်ချက်တွေအများရိတ်ခါလိုအပ်ချက်တွေပြည်သူစစ်တရားခင်ဗျတို့စိတ်တိုင်ပိုင်ဆိုင်ကြာစစ်အောင်ကိုလှုပ်နေတယ်လားကျုပ်ကတော့အောက်မရတယ်เนาะအများကြီးပဲခင်ဗျတို့အလုပ်တွေအများကြီးလုပ်နေတာသိတယ်မန်းလေးမှလည်းဒီတိုင်းမတိုင်းမှုဒီမန္တလေးတိုင်းမှာခင်ဗျားတို့တိုင်းမှုတိုင်းတိုင်းမှုတိုင်း24နိုင်မှာအများဆုံး9နိုင်ပဲအေးရတယ်ဆိုတော့ကျုပ်တည်တယ်နော်တို့တည်တာပဲနော်မန္တလေးတိုင်းမှုလည်းဒီတိုင်းပဲအညာတော့ထဲကဲဒါတော့ပေါက်ကရုံးရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဘုဒ္ဓလင်မှာတော့သူတို့ဘက်ကတော်တော်လေးကိုကြည်ခွေးဆက်ဇလံလေးဖြစ်သွားတာပါနော်ဘုဒ္ဓလင်အောင်ပွဲကတော့တော်လိုက်တစ်ဖွဲ့တွေအောင်ပွဲကြီးပဲဖြစ်ပါတယ်နော်ကဲနောက်ထပ်ကျွန်တော်ကြည့်ရမှာကတော့ဒီစစ်ကောင်စီကပါနော်တရုတ်နိုင်ငံမှာတရုတ်နိုင်ငံရဲ့ဒီချင်းငွေကြောင်ပါနော်ဒေါ်လာချင်းငွေကြောင်သူတို့ဒေါ်လာဈေးတွေပြန်ကျတောင်းပေမဲ့ပါနော်ကုန်ဈေးလုံးတွေကမကျလာဘူးပါနော်အဲ့ဒီအကြောင်းကိုတုံ့တက်ထားတယ်ဒီစီးပွားရေးပညာရှင်ရေစကားလေးချက်လောက်နားထောင်ကြည့်လာအောင်နော်အဲ့အရှင်မတွေနဲ့ဒီဈေးရောင်းတဲ့ဈေးတွေကတော့ကြီးတာပါနော်ကျွန်တော်တို့ပြီးခဲ့တဲ့လပိုင်းကဒီဒေါ်လာဈေးတက်တဲ့ချိန်မှာဒီကုန်ဈေးလုံးတွေမှာလိုက်တက်တာစားတော့ကုန်နေလေဆိုတော့အခုတော့ကျပြီဒေါ်လာဈေးကတော့ကျတယ်အမေဟိုဈေးတွေကပြောတာတော့သူတို့ဝယ်ရတာနှုံးရတော့မကြသွားတဲ့အတွက်ဈေးကတော့ဒီတိုင်းဖြစ်နေသေးတယ်မကြဘူး။အိမ်ရှင်မတွေတော့ပုံကြီးတော့နော်ဒေါ်လာဈေးကြရမယ်လေ။ဟိုဘာကြောင့်မကြရတာလဲဆိုတော့ဒီလိုမျိုးကျွန်တော်အိမ်ရှင်မတွေနဲ့ဈေးတွေရဲ့ညှင်းညွတ်မှုတွေရှိနေတာပေါ့။ဆိုတော့အဲ့ဒီပုံမှာဆရာဟိုဘယ်လိုဆရာသုံးသပ်ပေးနိုင်မလဲ။ဈေးတင်နေဆရာ
အဲ့လားလေးကခုနကျွန်တော်ကတော့ပနာမပဲပြောခဲ့တာကိုချုံပြီးတော့ကျွန်တော်တင်ပြဆွေးနွေးခဲ့တာခုကသိစိတ်ဆွေးနွေးဖို့လိုမယ်လို့မြင်ပါတယ်ခင်ဗျာဒါကြောင့်ပုံစံနှုတ်ဆိုတဲ့နေရာမှာပြောကြရင်ကျွန်တော်တို့က general level surprise ဆိုကျွန်တော်သုံးတယ်ဗျအဲ့ဒီထဲမှာထပ်ကြည့်တာကျွန်တော်တို့ကဘယ်လိုကုန်စည်တွေတက်တာလဲနော် luxury ဆိုခေါ်တဲ့ကျွန်တော်တို့ဇင်ကံကုန်တွေတက်တာလားဒါမှမဟုတ်အခြေခံကုန်စည်တွေတက်တာလားအဲ့မြန်မာနိုင်ငံလက်ရှိအခြေအနေဆိုကျွန်တော်တို့အမြဲတမ်းပြောတယ်စစ်ဖြစ်နေတာဆရာတနိုင်ငံလုံးကပြည်သူလူထုနဲ့စစ်တပ်နဲ့ဖြစ်နေတဲ့ပြဿနာတာမန်ချင်းနေမှုဈေးကွက်ကလည်းပြက်နေတယ်ထုတ်လုပ်မှုတွေလည်းပြက်တယ်ဆောင်းတွေပြက်နေတဲ့အခြေအနေဖြစ်တာကိုမြန်မာနိုင်ငံဈေးကွက်ကိုချုပ်တာကဘယ်သူတွေချုပ်လဲစစ်တပ်ပိုင်းနဲ့ဥပိုင်း limited နော်ဥပိုင်း limited MAC နဲ့အပေါင်းမှာ chronic ချုပ်တာဒါအတင်းညာအတင်းမှာဆံကုန်တယ်များအတင်းလို့ဈေးကုန်ငယ်များတဲ့ဆောင်းတာမန်ပုလိကပုံတွေတွေမဟုတ်ဘူးဆရာသူတို့နဲ့ plane လူဘူးဆိုဒီလူတွေလောက်တာစားတော့တဲ့ပုံစံမြန်မာနိုင်ငံဒီပါလေအဓိကစားတဲ့ stable food ကဆန်ဆရာဆန်ပြီးလို့ရှိရင်အဓိက C ဆရာဒီနှစ်ခုကအရေးကြီးတယ်ကျန်တာကတော့ကျွန်တော်တို့ကအစင်းလို့ပတ်စံရှိတဲ့လူကအသားရည်ထက်စားမယ်မရှိတဲ့လူကချင်မောင်ရဲနဲ့စားမယ်ကစွေးရဲကြော်နဲ့စားမယ်နော်တော်ဒီလိုသွားတာဆိုအဓိကကျွန်တော်ကနှစ်ချက်ကိုထောက်ပြပါဆန်နဲ့စီရှိပြီးပြီစီဆန်စင်းနဲ့စီစီဘာလို့မကြဘူးဆန်ကလွတ်လပ်တယ်ဆိုပေမဲ့အဲ့ဒီကဆန်ထုံးမှုအတွက်လိုအပ်တဲ့သုံးအစုဇီနုံတွေကတက်နေတယ်ဆရာလောင်စရာစီစီကမကြဘူးတက်တယ်ဆရာ2000ကျော်လေးက3000ကျော်သွားတယ်ဘယ်လိုလုပ်သူက cost operation ချလို့ရတချက်နောက်တစ်ခုကစပတ်စိုက်မယ်ဆိုရင်ဆရာကျွန်တော်တို့ကအခုကဘာလဲဆိုသွန်းအားစုတဲမှာအဓိကကြတယ် damage order 43အဲ့ဒါ import လုပ်ရတာသွန်းရတာ तू မသွန်းနိုင်ဘူးနော်အခုလောလောဆယ်စီစစ်တွေတက်လို့ CO ပဲပတ်ပြီးဟိုတနေ့ကပဲမနေ့ကပဲကြည့်လိုက်တယ်အောင်ကိုဝင်းကိုဘယ်လိုလီတာဘယ်လောက်ဆိုသွန်းကုန်ပေးတယ်နော်အဲ့ဒါစစ်တပ်တို့သွားလို့ထုတ်လို့မဟုတ်ဘူးဆရာဖောက်ပို့တွေတွေ့အဲ့ရတဲ့သွန်းနဲ့ death sea လောင်စာစီအကုန်လုံးဘရင်စီတော်ပါတယ်အဲ့ဒါတက်ကူပို့တာကျွန်တော်ဈေးမှာတွေ့လိုက်ပြောချင်တာကသွန်းအစုကနဲတဲ့အပြင်ရတာကစစ်တပ်တွေသွားထုတ်လို့မှုတွေမသွားတဲ့ကစံစီရချလို့ပြောရင်ကျွန်တော်တလုံးနဲ့ပဲ input ဆရာဒိုလောက်မပေးနိုင်ဝေးတဲ့ input ကလည်းဈေးတက်တဲ့ခါမှာ cost of production တက်တဲ့ခါမှာစံစီကြလို့မရနိုင်ဒါတစ်ချက်နောက်တစ်ခုကတိမ်ပို့ဆောင်တဲ့ခါမှာလည်းမလုပ်နိုင် transportation cost ဆရာတက်တယ်ဈေးတက်တာကိုအဲ့ဒါကြောင့်စံစီရုပ်ရချလို့ဆိုခဲ့နော်နောက်တစ်ခု C စားသုံးစီပြောတာနော်ဘူတန်းရွှေကျေးဇူးကြောင့်အဲ့ဒီနဝတ္တနာဖခင်စားသုံးစီကအဓိကထားစားရတာခုမောင်မင်းအောင်ထိုင်လဲကျေးဇူးပြုလိုက်ကဘာဖြစ်လာဆရာစားသုံးစီကပြင်းတော့ထိုးတဲ့ဆင်ရောက်လာကိုတော့မှာပိတ်တာလိုက်စီပုံလိုက်ရသေးတယ်တိမ့်စိန်တို့ဟုတ်တယ်နော်အဲ့တော့အဲ့ဒီစားသုံးစီကလည်းနိုင်ငံညာ import လုပ်ရတာနိုင်ငံညာသွန်းတဲ့ခါမှာလုံလောက်အောင်လဲမသွန်းတဲ့အပြင်ဈေးချမပေးတော့ဒါကြောင့်မဟုတ်လို့ food products မှာအဓိကကျတဲ့ပုံစံဈေးမကျတာဖြစ်ရတာသူပဲဟုတ်ပြီဒီလိုဆိုရင်ဆရာတို့ကပြောမှာပေါ့ဗျာကြံတဲ့ကစွန်းရဲ့ဈေးတို့ဟလာကျဲဥဈေးတို့ဟလာအသားငါးဈေးတို့ဆိုကြီးသဘောပဲဆရာအဓိကကြတယ်မကြလို့ကြံတဲ့ဟာဘယ်လိုသွားချလို့ရမလဲချစီခြင်းယင်ချစီခြင်းယင်ကျွန်တော်ခုပြလက်ချက်တာလောက်လိုက်မအားလှသည်ဘာလဲမင်းတို့ကဒေါ်လာတွေကိုစီတွေတွန်းတဲ့အခါမှာကျွန်တော်စပားထုတ်တဲ့နေရာမှာကျွန်တော်စီတွေတွားပေးလိုက်ပြီစီဈေးကိုချလိုက်လေအရင်တစ်ခါလို့အရင်လိုပဲကျွန်တော်2100နဲ့ပေးပြီးတော့စီဈေးကိုချလောက်တိုင်းချအဲ့လိုပဲသောင်းအောင်စီတွေကိုလိုအပ်တဲ့ပြည်သူလိုအပ်တာအကုန်ပိုးသွန်းလိုက်သွန်းပြီးလို့ရှိရင်ခုနဈေးချလိုက်လို့ရှိရင်အဲ့ဈေးကြောက်အဲ့ဒါကြောင့်ကျန်တဲ့ဟာလို့ကြောက်လာမှာပေါ့ဆရာဒါကြောင့်မို့ကျွန်တော်တင်ပြဆွေးနွေးလိုတာဒီဒေါ်လာဈေးတွေကြာပြီးတော့မှနော်ရွှေဈေးတွေကြာပြီးဘာလို့စားသုံးကုန်ပြီးဈေးမကျလဲဆိုတာကအဲ့ဒီပြဿနာလေအဓိကကြတယ်သွန်းအစုဖြစ်တဲ့လောင်စာစီဈေးနှုန်းကမကျဘူးတက်တယ်ဆရာဘယ်လိုလို့ကြံတာကြာမလဲနော်ပြီးတော့သူ့ရဲ့ခုနငွေလဲနှုန်းကလည်း2100အရင်တော့ तू ကြစ်ထားတာ तू က2100နဲ့3500ဆိုတော့ဆရာစဉ်းစားဘယ်လိုလုပ်ပြီးကုန်စရာဈေးချလို့ရမလဲအဲ့ဒီအကျိုးဆက်ကြောင့်လက်ရှိမှာမြန်မာနိုင်ငံမှာအဓိကအစားတောက်ကုန်ဈေးနှုန်းမကျတဲ့ပြဿနာဒီလိုကျွန်တော်တို့ကတုံ့တက်ပြရပါဆရာရဲ့ဟုတ်ပြီဆရာအဲ့တော့ဟိုစစ်ကောင်စီကဒါသူ့ရဲ့ဒီစစ်သုံးစီမှာအဓိကသုံးနေရတော့ခုနဆရာပြောသလိုဒီဘက်မှာလူထုအတွက်လှည့်မကြည့်နိုင်လို့အခုလိုမျိုးဈေးနှုန်းတွေကကမောက်ကမိုက်ဖြစ်နေရတာပေါ့နော်ဆိုတော့လက်ရှိမှာ तू ကလည်းနိုင်ငံရေးနည်းရဖြည့်ရှင်းဖို့ဆိုတော့လမ်းကြောင်းတစ်ခုကို तू ခင်းထားတာမျိုးရှိတယ်ကောင်းတဲ့ပုံမပေါ်တော့မသိဘူးပေါ့လေဆိုတော့အဲ့ဒီလိုအနေထားရလက်ရှိစီးရေးနိုင်ငံရေးပေါ်မှာအခြေခံပြီးဆရာမျိုးပြောမယ်ဆိုရင်ကောင်းတဲ့ဘက်ကိုရွေ့သွားနိုင်လားဥပမာစစ်တပ်အသုံးစီကိုသူရော့နိုင်တဲ့အနေထားမျိုးရှော့ချနိုင်တဲ့အနေထားမျိုးဖြစ်ပြီးတော့ဒီဘက်အများပြည်သူတွေလှည့်သုံးနိုင်တဲ့အနေထားမျိုးပေါ့လေကောင်းတဲ့ဘက်ကိုသွားနိုင်လားလက်ရှိစီးရေးနိုင်ငံအခြေအနေရဆိုရင်ဆရာအဲ့ပေါ်မှာနောက်ဆုံးအနေနဲ့သုံးသပ်ပေးပါလားမသွားနိုင်ဘူးလို့တော့ကျွန်တော်ဖြေပြရစီဆရာဘာကြောင့်လဲဆိုတော့သုံးချက်တောင်းထားတဲ့ဆရာတစ်ချက်စစ်တပ်ကနိုင်ငံကြီးမဆွတ်နဲ့မင်းတို့ဘာလိုက်ပြန်ဘူဆောင်းမောင်လည်းပြန်ပြောပြန်မှမပြန်တော့သူတို့မယုံဘူးတစ်ချက်နှစ်ချက်က Federal Democracy တော်မင်းတို့ထောက်ချစ်ကိုမင်းတို့ဖျက်လိုက်တော့နော်ပွဲစည်းဝေးတွေဆွဲရမယ်နံပါတ်3မင်းတို့ကကျွလွတ်တဲ့အပြစ်တွေကိုမင်းတို့တာဝန်ခံရမယ်ညဉ့်ညံ့ပေါ်တယ်ဆိုသူမတော့ဘုံမကျဲနဲ့လေမနေ့ကတော့ခုနကကြီးလိုက်တယ်ဆရာကြီးဆရာနဲ့ပြောခင်မှာလာရှိုးမှာကွန်ပျူတာတက်တူကျဲတယ်ပြည်သူတွေကျဲအတန်းတော်တွေ့တယ်ဆိုတော့သူကစကားကဗဇက်ကတာပြောတယ်သူဂရိမတိဘူးဆရာကြီး
မတီးတာနှစ်ပေါင်းလဲဘုံနေခွန်းနဲ့မတီးခဲ့တာကျွန်တော်တို့84နဲ့ကျွန်တော်ကြုံခဲ့ပြီးပြီအဲ့တော့သူဟာဂရိတီတဲ့လူမဟုတ်တဲ့အကျံဖက်ဖြစ်တဲ့အတွက်ကြောင့်သူ့လောက်ရကိုမယုံတဲ့ကြောင့်မလို့နိုင်ငံရေးရဘယ်သူမှသူနဲ့ပေါင်းမှာမဟုတ်အေးခုနပြောတဲ့သူနဲ့ကလင်းတို့ဘူးစိုးကတော့ပေါင်းမှာပေါ့ဗျာဆရာတို့လည်းကျွန်တော်လည်းသိတာနော်ကျွန်တော်လည်းဖောက်ပေါ်ပြီးကြောင့်ကျွန်တော်ရှိနေတာဆိုတော့အဲ့လိုလူကလည်းအနည်းစုဖြစ်တယ်ဒါတိုင်းတပြေလို့မှရှိတိုင်းရင်းသားပါပြည်သူတို့ကနိုင်ငံရေးရလည်းမထောက်ခံဘူးစီးရရလည်းသူရှုံးနေတယ်သူ့မှာရှိတာကတရုတ်နဲ့ရုရှားနဲ့ကြံတဲ့အာဆီယံတနိုင်ငံနိုင်ငံရှိတယ်ဒါကဘာလို့ကသူ့ဘက်ကမရက်ဘူးဆရာဒါကြောင့်နိုင်ငံရေးရတစ်သူဒီဘလို့မှပြောင်းလဲရအောင်လုပ်နိုင်မယ်မဟုတ်ဘူးနံပါတ်1စီးရရရှုံးနေပြီရောက်ရောက်ရှုံးနေတယ်ဒါကြောင့်သူ့အနေနဲ့ဘလို့မှသူ့အပြောင်းလဲကိုသူ့ဘက်ကဟန်ပြဘီကောက်ပွင့်တော့မယ်ဒီလမ်းလဲကသူမှလိုက်မှာကိုကြောင့်သူစီးရနဲ့နိုင်ငံရေးမှာရှုံးရင်စီးပွဲဘလို့လို့ကောင်းလာနိုင်တယ်ဆရာဒါကြောင့်ပြောကျင်တဲ့ point လက်ရှိနိုင်ငံရေးစီးရရအရှုံးကြီးရှုံးနေမှာဂရီလဲမတည်တဲ့လူတကယ်လဲပြောင်းလဲဟန်ပြလုတ်တဲ့လူဒါကဘာလို့လဲဆန့်ကျင်တယ်ပြည်သူတို့ဆန့်ကျင်ရင်နိုင်ငံရေးနဲ့စီးရမှာသူမအောင်မြင်လို့ရှိရင်ဘယ်လိုလုပ်ပြီးစီးပွားရေးအောင်မြင်မှာလဲဆရာရယ်စီတိုင်းပြည်ပြည်စီးပွားတုတ်တဲ့ဘူးဆိုတာကဘာလဲတာမန်အချိန်မှာနိုင်ငံရေးစနစ်ကောင်းမှစီးပွားရေးတက်တာအခုကနိုင်ငံရေးစနစ်ကမကောင်းတဲ့ပြင်စီးရပါရှုံးနေတော့ဒါဒီဆက်မေးခွန်းခွန်းတဲ့ဖြစ်ရဒါကြောင့်ကျွန်တော်ပြေခဲ့တာဘယ်လိုမှကောင်းနိုင်စရာအကြောင်းမရှိပါဘူးလို့ကျွန်တော်အနေနဲ့တုံ့သက်ဆွေးနွေးလို့ချင်းဖြစ်ပါတယ်ဟုတ်ကဲ့ဆရာဦးစိန်ကြီးကဲဒါတော့เนาะဒေါ်လာဈေးတွေကြာပြီမဲ့ကုန်စည်လုံးတွေမကြာခြင်းအကြောင်းရင်းကိုရှင်းပြထားဖြစ်ပါเนาะဟာလာပြောရှင်းတာလားဒါဘွားတက်ဖွဲ့တွေနဲ့တရုတ်ရဲ့ကဲနောက်ထပ်ကျွန်တော်ကြည့်ရမှာကတော့ရေဘော်ရှန်လေးပြီလို့ဖြစ်ပါတယ်เนาะအဲ့တော့ MMDA ကຫນွေဥတော်လိုင်းကိုဥဆောင်တာမဟုတ်တဲ့တယ်ပေါ့เนาะအခုချိန်မှာတရုတ်ရဲ့ PR ဘယ်လောက်ပဲရှိຫນွေဥတော်လိုင်းရဲ့ဆက်ပြီးသွားနိုင်မယ်ဆိုတဲ့အကြောင်းကိုပြောထားလိုက်ပြီလို့တစ်ချက်တော့နောက်ထောက်ကြည့်အောင်เนาะဒီဘက်ကမြန်မာနောင်းကလာထုတ်ပြန်လာတဲ့လှုပ်ဝက်စာဆိုတဲ့အကြောင်းလေးတွေကျွန်တော်နည်းနည်းပြောချင်တယ်ကျွန်တော်မိပါတယ်ဟုတ်ပြီဒါဘွားတက်ဖွဲ့တွင်နဲ့တရုတ်ရဲ့တွဲဆုံမှုလှုပ်ဝက်ချက်တွေထွက်ပေါ်လာတယ်ပေါ့ဗျာတရုတ်နိုင်ငံကြီးအနေနဲ့အဲ့လိုလှုပ်ဝက်ချက်တွေထွက်ပေါ်လာဖို့ဖြစ်နိုင်လားမဖြစ်နိုင်လားဆိုတာကိုကျွန်တော်ရမိပါတယ်နံပါတ်1စဉ်းစားဖို့လိုတယ်တကယ်လို့လှုပ်ဝက်ချက်ကပေါက်လာခဲ့တယ်ဆိုရင်ဒီလှုပ်ဝက်ချက်ပေါက်ပြားဖို့အတွက်တမင်ကရွယ်ချက်ရှိရှိနဲ့လှုပ်ဆောင်တာလားပြောချင်တာလားပြောချင်တာကတော့ချိန်ချောက်တာလားပေါ့ဗျာကျွန်တော်တို့ကြောက်စိတ်ကပေါက်လိုက်ပြီဗျာကျွန်တော်တို့ပေးစရာဒီထက်ပိုရောမရှိတော့ဘူးကျွန်တော်တို့ရင်းစရာဒီထက်ပိုပြီးတော့မရှိတော့ကျွန်တော်အရှိမပြောခဲ့တယ်ကျွန်တော်တို့မှဘာမှမရှိဘူးရွှေလည်းမရှိဘူးငွေလည်းမရှိဘူးပိုင်ဆိုင်မှုလည်းမရှိဘူးစီးပွားရေးလည်းမရှိဘူးဒါကတော်လန်တော်လူငယ်တွေအကုန်လုံးတော့ကျွန်တော်မြင်ပါတယ်ကျွန်တော်တို့လာတာမရှိခဲ့တာလည်း၄နှစ်ကျော်ခဲ့ပြီကျွန်တော်မိဘတွေပြေးတဲ့ချက်ချင်းမြစ်တာနဲ့ပဲကျွန်တော်တို့အခုအချိန်ထိမမမမရက်တည်ပြီးတော့တိုက်ပွဲဝင်နေတာယနေ့အချိန်ထိလည်းဘယ်တော့မှနောက်ကိုပြန်မလှည့်ဘူးကျွန်တော်မြင်ပါတယ်ဟုတ်ပြီဒါဆိုရင်တော့တရုတ်ရဲ့အကျိုးစီးပွားနေပတ်သက်ပြီးတော့တခါတလေကျွန်တော်တို့ခလုတ်တိုင်းမိနိုင်နေတော့ခလုတ်တိုင်းမိနိုင်နေကျွန်တော်တို့နိုင်ငံကိုကလပ်ပြက်ကြီးပိုင်းထားတဲ့ gas pipe line ကြီးကလည်းဟင်းလက်ရှိအချိန်ထိကြီးကူနေတယ်နော်ဆိုတော့ကျွန်တော်ကတ်တုန်လေးတစ်ပုဒ်ကတော့သွားပြီးတော့တတိယမှုသေးတယ်ကဘာပတ်ပြီးတော့ဖျားဖူးစရာမလိုဘူးတဲ့ဟာမိမရေးတဲ့ gas pipe line ကြီးကိုသွားပြီးတော့ဥချပါလားတဲ့ကပိုက်လိုင်းကြီးကိုပူဇော်ပတ်တာပါလားဗောဗျာ။ဘာဖြစ်လို့လဲဆိုတော့တက္ကသိုလ်လုံးကျွန်တော်တို့နိုင်ငံတနိုင်ငံလုံးဒါစစ်မီးတွေဟိုးတောက်နေတဲ့အချိန်အခြေအကျက်လူမျိုးတုံးတက်ဖြတ်နေတဲ့အချိန်ဘုံကြီးကြီးကြဲကြဲချခံနေတဲ့အချိန်မှာကပိုက်လိုင်းကြီးကပြုံးလို့ရွှင်လို့ဆိုတော့အဲ့ဒီကတ်တုန်ပုံလေးမှာဆိုရင်လည်းပဲကပိုက်လိုင်းဘင်းနားမှာဒါဖီလေးထိုးပြီးတော့စပေးရှောင်ဖို့တော့မှသူကအကြံပြုထားသေးတယ်ဗျာ။ဒါကလည်းဖြစ်နိုင်ကြည့်ရှိတယ်ဗျာဆိုတော့ gap pipe line မှာဒါပေါ့နော်ရေဘေးနဲ့ပတ်သက်ပြီးတော့တွားရောက်နေထိုင်တဲ့သူတွေကိုလည်းတရုတ်ကို၌ကိုကဒါရိတ်ခါတွေလာရောက်ထောက်ပံ့သွားတာရှိတာအခြားနေရာကိုမပေးဘူးအဲ့ဒီ gap pipe line မှာရှိတဲ့သူတွေပဲပေးသွားတာဆိုတော့ကျွန်တော်ရင်မိပါတယ်ကျွန်တော်ထပ်ပြီးတော့ပြောပါမယ်ကျွန်တော်တို့မလုပ်နိုင်တာဘာမှမရှိဘူးကျွန်တော်တို့မလုပ်သေးတာပဲရှိပါသေးတယ်နေရာတွေကကျွန်တော်ပြောတယ်ဒီနေ့ကျွန်တော်တို့တက်တည်ပြပြီးသွားပြီဒါကအဖြေပါဟုတ်တယ်နော်ဒါကြောင့်ကျွန်တော် MNDAA နဲ့စခဲ့တဲ့ဝင်ဦးတော်နိုင်ရေးဟောပါကြောင်းဟုတ်တယ်ကျွန်တော်ဝင်ဦးတော်နိုင်ရေးကကျွန်တော်နိုင်ငံတွင်းမှာ1960 1980 1988ပြီးတော့ရအခု2021ကခေတ်ဆက်ဆက်က
ပေါက်ပွားလာတဲ့ generation XYZ တွင်ပူပေါင်းထားတဲ့ຫນွေဦးတော်လှန်ရေးဖြစ်ပါတယ်။အရကတက်တော့ AA တခုတည်းနဲ့ပေါက်ပွားလာခဲ့တာမဟုတ်ဘူး။ KNU KNU တခုတည်းနဲ့ပေါက်ပွားလာခဲ့တာမဟုတ်ဘူး။ကျွန်တော်ຫນွေဦးမှာတိုင်းရင်းသားဘောင်းဆောင်ပါတယ်။လက်ရှိဒါကျွန်တော်နဲ့အများနဲ့စကားပြောနေတဲ့ရဲဘော်လူငယ်လေးတူတူရှိတယ်။သူကဝလူငယ်ရဲဘော်ဖြစ်တယ်။လက်ရှိချိန်ဒီတာဝန်ထမ်းဆောင်နေစေဒီကနေ့ထူးထူးခြားခြားသူနဲ့ကျွန်တော်ထပ်ပြီးတော့စကားပြောဆွေးနွေးပြစ်တယ်။တိုင်းရင်သားကတိုင်းရင်သားဗျအဲ့ဒီတိုင်းရင်သားတွေမှာကျွန်တော်တို့လည်းပါတယ်နော်ဟုတ်ပြီကျွန်တော်တို့လက်ရှိချိန်မှာကျွန်တော်တို့အရန်ကိုထက်မြက်နေတဲ့အာရခတက်တော် AA ကျွန်တော်မြင်ပါတယ်အာရခတက်တော် AA မှာ PDF မရှိဘူးလားဟုတ်တယ်နော်ကျွန်တော်မြင်ပါတယ်ကျွန်တော်ပြောတာရှင်းရှင်းလေးဆိုတော့ဘလို့ချင်းနေမျိုးမှာပဲဖြစ်ဖြစ်ကျွန်တော်ရဲ့မိဘတွေကျွန်တော်သွားနေတဲ့လမ်းကြောင်းကိုမြင်အောင်ကြည့်ပေးအဲ့တော့လေကျွန်တော်စိတ်ရှိပြီးခံမှုကျွန်တော်ရဲ့မိဘတွေကိုကျွန်တော်တင်ပြနေခြင်းဖြစ်တယ်။ဘာလို့ကဲဒါတော့ရုပ်ရှင်လေးဗီဒီယိုဖြစ်ပါတယ်နော်။အဲ့တော့ဒီ MMD ရဲ့ဘလောက်ပဲပေါ့နော်ဒီတရုတ်ရဲ့ဖိအားတွေကြားထဲမှာရှိရှိပေါ့နော်။ຫນွေဦးတော်လိုင်းရတော့သူအတိုင်းတာနဲ့သူဆက်ပြီးသွားနေတယ်ဆိုတဲ့အကြောင်းကိုသူရှင်းပြထားဖြစ်ပါတယ်နော်။ Okay နေ့လေခင်တစ်ဖက်အနေနဲ့သတင်းနေရာဒီလောက်ပဲဖြစ်ပါတယ်နော်။ဆက်ဆုံးကြည့်ပေးသူရောက်စတဲ့2ဝေးကျေးဇူးတင်ပါတယ်။ညချမ်းမှာကျွန်တော်နောက်ထပ်သတင်းအစုံတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမှာနော်။